ပြည်ထောင်စုအားလုံးမင်္ဂလာပါဒီနေ့မှာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူမောက်ကန်စီဝင်းရှိသားထားတဲ့တိုက်ဆောက်စင်ကြီးဆိုတဲ့ဇာတ်လမ်းကောင်းတစ်ပုဒ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။မွန်ပြည်နယ်မုတ်တမတောင်တန်းကြီးကိုကြော်ထောက်နောက်ခံပြုပြီးရွှေရင်းကုန်းဆိုတဲ့ရွာလေးတွေရှိတယ်။ရွာသူရွာသားအများစုကတော့ဥယျာဉ်ခြံစိုက်ပျိုးရေးလုပ်ငန်းနဲ့တမအာစီဝါကြကြအတံမွေးဝမ်းကြောင်းပြုလုပ်ကြတယ်။ရွာနဲ့တမိုင်ခန့်ဝေးတဲ့တောနေရာမှာရှေးမွန်ဘရင်တည်ထားခဲ့တဲ့ရှေးဟောင်းစည်လေးတစုရှိပြီးစေရီတော်ရဲ့မြောက်ဖက်မှာကြောက်ရုပ်ဖြစ်ကျင်းဆင်းရုပ်တစ်ခုရှိတယ်။စေရီတော်ကဘယ်ခုနှစ်ဘယ်တက္ကရေကတီထားကိုယ်ွယ်ခဲ့မှန်းဘသူမှမသိကြမသိကြတော့ပဲ။စေရီတော်အနီးဝန်းကျင်မှာပြုတ်ပြင်းဆောက်ရှောက်မဲ့သူမရှိတာကြောင့်ခြုံနယ်တွေထူထပ်လာပြီးရယ်။ရွာနဲ့တမိုင်ခန့်ဝေးရယ်ဆိုပေမဲ့ကြီးမားတဲ့တစ်ပင်ကြီးတွေအော့အော့ဆိုင်ဆိုင်ရှိနေတာကြောင့်တောကြီးမြိုင်ကြီးတပွဲဖြစ်နေရယ်။ဟိုခေတုံးကဆိုရင်တောကောင်တွေလှည့်လေသွားလာနေတဲ့နေရာတစ်ခုဖြစ်ပြီးရှေးဟောင်းစေရီပြီးပြီးကြီးမားတဲ့တမိုင်ထူကြဆန်းကြတဲ့ခံပီးရဖြစ်ရတွေအများကြီးရှိနေတယ်။ထို့ဖြစ်ရများမှာနှောင်းခေလူတွေတိရှိရသူနေပါပြီ။အများအပြင်းတော့အိယာဝင်ပုံမြင်တဲ့ဘွယ်သဘောထားကြရယ်။အထူးခြားဆုံးကဇေဒီဟောင်းရဲ့မြောက်ဖက်မှာဖဲခစ်ဖဲခါဘသူကထွင်းထူထားမယ်မသိနိုင်တဲ့ကြောက်စင်ယုတ်ကြီးဖြစ်ပါတော့တယ်။ကြောက်စင်ရဟိုးမွန်ဘရင်လက်ထက်ထဲကတိရှိခဲ့ပြီမဲ့ဟန်တာဝတီခေနောက်ပိုင်းဖြစ်ရတွေကြောင့်အသက်ဝင်လာတဲ့စင်ကြီးတိုက်ဆောက်စင်ကြီးအဖြစ်နာမည်ကြီးနေတယ်။ထိုဖြစ်ရတွေကိုပြောရရင်ဟန်တာဝတီမင်းနေပြည်တော်ကြီးတကိုးကြီးထွားနေခြင်းစင်ဖြူရှင်မင်းလက်ထက်မှာပထမအကြိမ်ယူရီးယားပြည်ကြီးကိုစစ်အောင်နိုင်ပြီးစစ်တုံ့ပန်ကျွန့်အဖြစ်ယူရီးယားရှမ်းလူမျိုးအများပြားနဲ့ပကြီပပုခိတစတဲ့အမှုပညာသည်တွေတသိပညာရှင်တွေစာတက်ပေတက်တန်ကားတော်တွေသီလသမားတွေပြည့်စုံတဲ့အရိယာတန်ကားတော်တွေကိုဟန်တာဝတီနေပြည်တော်ခေါ်ဆောင်လာခဲ့ပြီးလောကီပညာရမှာနာမည်ကြီးနေတဲ့ယဟန်ရှင်လူပုဂ္ဂိုလ်တွေကိုလည်းပင့်ဆောင်ခဲ့လေတယ်ရှေခိဘရင်တွေဟာဗုဒ္ဓဘာသာဝင်တွေဖြစ်ပေမဲ့လောကီပညာရှင်တွေကိုအလေးထားကြပြီးလောကမှာလက်ရဘက်သားအရှိရှိရမောလဝဲဘက်ပါလိုအပ်လျင်အသုံးပြုရပြီးတန်မိုးတိသူတွေကအသုံးချတတ်တယ်လို့အသုံးပြုနေတာဖြစ်တယ်။ထို့လောကီပညာရှင်တွေမှာဓာတ်ပိုင်နဲ့ဖုံးတော်ကြီးတစ်ပါးလည်းပါဝင်ခဲ့တယ်။ယူရီးယားကဟန်တာဝတီနေပြည်တော်အပြန်မွန်ပြည်နယ်ရေရင်းကုန်းရွာနာအရှောင်မှာထို့လောကီပညာရှင်ဓာတ်ပိုင်ဖုံးတော်ကြီးကဟန်တာဝတီကိုဆက်မလိုက်လို့တော့ကြောင်းတော်ရိပ်တောင်ရိပ်တွေနဲ့တာယာလှပစိတ်ချမ်းသာစွဲအိနေယာအီဒီတာမှာပဲနေထိုင်လို့ကြောင့်ဘယင်မင်းမြတ်အောင်အသိပေးလေတယ်။ဘယင်မင်းမြတ်ကလည်းခွင့်ပြုတော့အတူနေထိုင်နိုင်မှုယူရီးယားလူမျိုးအနည်းငယ်ခြံထားခဲ့ပြီးထို့လောကီပညာရှင်ဖုံးတော်ယူရွာသူရွာသားတွေဟာရှမ်းဖုံးကြီးလို့အလွယ်တကူခေါ်ကြတယ်။အစွန်းထလာတဲ့ရှမ်းဖုံးကြီးကိုစောင့်ကြည့်နိုင်မှုတချို့အချို့ကိုလည်းထားရှိခဲ့တယ်။ရှမ်းဖုံးကြီးကတော့တင့်ညော်လောက်ပတ်တဲ့ကျောင်းနေရာကိုရှာပွေရင်းရှေးမွန်ဘယင်တီထားကိုကွယ်ခဲ့တဲ့ဤစေရီအနီးဝန်းကျင်နေရာသဘောကျသွားတယ်။ရွာနဲ့လည်းမနေမဝေး။စွန်းခံရွာနဲ့ပြေဆုံးပြီးအတန်ပလန်တိတ်ဆိတ်ငြိမ်သက်ပြီးသူ့လိုပညာရှင်အဖို့အလွန်တင့်တော်လာတဲ့နေရာဖြစ်တာကြောင့်တရရွာတက္ကတက္ကမတွေကိုအသိပေးလိပြီးတက္ကတက္ကမတွေကလည်းကြည်ညိုကြတော့ဆရာတော်တည်တင်းတော့ဖို့ကျောင်းဆောင်ဆောက်လုပ်လူရန်ကြတယ်။လူရမယ်ရကပိယာကြီးတယောက်အနားမှာထားပေးကြတယ်။ရှံဖုံကြီးလည်းတင့်ညော်လျောက်ပတ်တဲ့ကျောင်းရတာနဲ့လေးလာလိုက်စားတဲ့လောကီပညာတွေကိုနှင်းညမပြတ်စူးစမ်းအထောက်ပေးအင်းအိုင်ပညာတွေတစ်ဖက်ကန်းကက်ကြိုးစားပြီးနောက်ဆုံးဓာတ်ပိုင်ရွှေပြစ်လန်းစင်ကိုလိုက်လျက်ပကံခိအရှင်အစ္ဆာခေါနာရဲ့လန်းစင်ဖြစ်ပြီးရှံဖုံကြီးမြေမြကြိုးစားရမသိရံဖာရံခါစွန့်ခတ်မထွက်ပဲနေမအိမ်ညမအိမ်ရွှေပြစ်လန်းစင်ကိုတဲကြီးမဲကြီးလိုက်လျက်အဲ့လိုနဲ့တနေ့တော့ရှံဖုံကြီးရွှေပြစ်လန်းစင်အောင်မြင်သွားတယ်တူတယ်ကပိယာယိုတပိတ်လေးလုံးယူလာခိုင်းပြီးဓလုံးနဲ့ထိတွေ့ပေးလိုက်ရတပိတ်လေးလုံးမှာချက်ချင်းရွှေတပိတ်ကြီးတွေဖြစ်သွားတော့ကပိယာယိုလည်းအလွန်အံ့ဩသွားလျက်ရှံဖုံကြီးလည်းဒီကိစ္စဘသူ့ကိုမှပြန်မပြောပြဖို့ကပိယာကိုတတိပေးရလေတယ်။နောက်တနေ့မှာရှံဖုံကြီးကယူရီးယားလာရောက်နေထိုင်ကြတယ်။တက္ကတက္ကမတွေကိုအိုးခွက်ဒဏ်ခွက်ငွေသားပစ္စည်းမှန်သမျှယူလာခိုင်းနေတယ်။ရှံဖုံကြီးကလူအများမယိမ့်မိစေဖို့အိုးခွက်ဒဏ်ခွက်တွေကိုအစိမ့်စိမ့်အမောင်မှထုချေဖြက်စီးခိုင်းပြီးကပိယာကြီးနဲ့နှစ်ယောက်သားရွှေပြစ်အောင်စီမံပြုလုပ်တယ်။အဆင်ပြေပြီဆိုရင်ယူရီးယားတွေကိုထောက်ပံ့ပေးပြီးဟန်တာဝါတွေကိုပုံကံမဲ့အစီအစဉ်ရှိလေတယ်။ဒါပေမဲ့လည်းမင်းနာတထောင်ဆိုတဲ့စကားအတိုင်းဒီတက်တဲမှာဟန်တာဝတီနန်းတွင်ဖယင်နာကိုပောက်ကြားသွားတော့တယ်။ဘယင်ကြီးလည်းချက်ချင်းဆုတ်တယ်လို့နောက်တနေ့ညမှာရှမ်းဖုံကြီးရှိရာတောကြောင်မျက်နှာဖုံးစွထားတဲ့လူတစုရောက်ရှိလာပြီးစီရင်ထားတဲ့ရွှေရည်ပစ္စည်းတွေထုတ်ပေးဖို့ပြောလေတယ်။ရှမ်းဖုံကြီးကတော့ခေါင်းမဆွာပဲငင်းပယ်လေတယ်။ထို့အခါဓမြဖြစ်ရန်တူတဲ့လူတစုကရှမ်းဖုံကြီးကိုလက်ပြန်ကြိုးတော့ပြီးအမျိုးမျိုးနှိပ်စက်မေးမြန်းတယ်။ရှမ်းဖုံကြီးကလည်းလုံးဝမဖြေ။နောက်ဆုံးရှမ်းဖုံကြီးကိုခေါင်းဆောင်ကဖုံကြီးကျုပ်တို့တောင်းတဲ့ပစ္စည်းမပေးလို့ရတော့ခမရကိုတက်ရလိမ့်မယ်လို့ပြောတယ်။ကျုပ်ကိုတက်လို့ရရင်တက်လေ။ကျုပ်ကတေးရမှာကြောက်တဲ့သူမဟုတ်ဘူးကွာ။က
ခမရတာနဲ့ကျုပ်အသာပိတ်ပါသွားအရှင်ခုတ်ပြပါအောင်လို့ရှဲမောစာပြောတယ်။ဓမြကောင်းဆောင်လဲစိတ်တူလာပြီ။ဒီလောက်အပြောကြည့်ရဖုံးရင်ရော့ကွာဆိုပြီးဓာနဲ့အာပတရလဲပင်ပိုင်းချလိုက်ရ။ဓာကရောဘာပြားထုတ်ခုန်နေရတယ်လို့ဒုတ်ဒုတ်ဒုတ်နဲ့ကန်ထွက်နေရဲ့။ဓမြဘဝကလဲပို့ပြီးစိတ်တူလာပြီးဆက်ခုတ်တယ်။ဒုတ်ဒုတ်သာမြည်ပြီးနောက်ဆုံးဓာပါတွန့်လင်ကြိုးကြည့်သွားတယ်။ရှံဖုံးရင်လဲဓမြဘဝကြည့်ပြီးအာပတရရှိမောတော့တယ်။အဲ့ဒါနဲ့ဓမြဘိုးလည်းနောက်ဆုံးကာယသိတိထုတ်ပြီးထားပြီးနေရှမ်ဖုံးယူအဆုံးစီရင်မှုနီလန်တစ်ခုပဲကြန့်ရှိနေမယ်စဉ်းစားမိတယ်။အဲ့ဒါနဲ့တပည့်တွေကိုရှမ်ဖုံးယူဖားခင်တယ်လို့ခြေကာယလက်ကာယဖြစ်အောင်ဖမ်းချီခိုင်းတယ်။ရှမ်ဖုံးယူလည်းဒီအချက်ကိုသဘောပေါက်တော့ဟဲ့အောင်လေမင်းတို့ဘာလုပ်ကြလဲလှုပ်ငါ့ကိုလှုပ်ဆန်းလို့အတင်းရှုံးကန်တော့ဓမြဘိုးကလှုပ်စေခြင်းဖုံးယူဖွက်ထားတဲ့ရွှေရည်ပစ္စည်းထုတ်ပေးလေလို့ပြောတော့ဘယ်တော့မှထုတ်ပေးမှာမဟုတ်ဘူးကွာ။တခိုးထားယူကန်တဲ့အလုပ်လုံးမဲ့သူမဟုတ်ဘူး။ဒီပစ္စည်းတွေကငါတို့ရှမ်းလူမျိုးအတွက်ပဲဖြစ်ရမယ်။မင်းတို့လူမျိုးအတွက်မဟုတ်ဘူးလို့ဩပါတော့တယ်။အော်တော်တော်မျိုးချစ်စိတ်ထက်သန်တဲ့ဖုံးကြီးပဲ။လေးစားတယ်ဗျာ။ဒါပေမဲ့တေးစင်းတရားကိုမကြခင်ဖုံးကြီးတွေ့မြင်ရတော့မှာပါဗျာလို့ဓမြဘိုးကပြောတယ်။အေးငါအသက်တေးစီတေးပစီမင်းတို့ဘယ်တော့မှပြောမှာမဟုတ်ဘူး။ငါအကုတ်တို့အကျိုးပေးလာလို့တေးစင်းတန်တယ်လို့ပဲသဘောထားလိုက်မယ်။ဒါပေမဲ့ငါမင်းတို့ရှင်ပဲရင်အလောင်းမင်းတရားဥအောင်စရာကိုးကွယ်တဲ့ဖုံးကြီးတစ်ပါးပဲ။ငါအသက်ခံရမယ်ဘယင်မင်းမြတ်တစ်ရှိသွားတဲ့အခါကျရင်မင်းတို့တို့ရလုံးမင်းမြတ်မင်းတန်းတင့်လိုက်မယ်အဲ့ဒါကိုမင်းတို့သဘောပေါက်တင့်တယ်လို့ပြောတော့သဘောပေါက်တာပေါ့ဖုံးကြီးရေဒါပေမဲ့ဖုံးကြီးပြန်လုံတော့မမှုခင်ဖုံးကြီးတည်အောင်ကျုပ်တို့ဖွင့်ပြောလိုက်မယ်ကျုပ်တို့ကဘယင်မင်းမြတ်ရဲ့တချို့တွေပဲဗျအစွမ်းထက်လာတဲ့ဖုံးကြီးစောင့်ကြည့်ဖို့ဘယင်မင်းမြတ်ထားခဲ့တဲ့တချို့တွေလေဖုံးကြီးတက်လို့ဘယ်တော့မှမင်းပြင်းမင်းတန်းတင့်မှာမဟုတ်ဘူးဗျအဲ့လိုပြောပြီးရှယ်မောစာပြောမှရှမ်းဖုံးကြီးလဲဟင်ကနေအကြီးကျယ်အံ့ဩသွားပြီဘာမှမပြောနိုင်မရှိနေတော့တယ်။ဘာလဲဖုံးကြီး။အံ့ဩသွားသလား။ဘယင်မင်းမြတ်တွေကပရိရဲ့တိတ်ကြွယ်ွားတယ်ဖုံးကြီးရဲ့။အေးအဲ့ဒါဆိုလဲငါရွှေရဲ့ပစ္စည်းထုတ်ပေးသည်ဖြစ်စီမထုတ်ပေးသည်ဖြစ်စီမင်းတို့ငါ့ကိုတတ်နေကြမှာပဲ။ဒီတော့မင်းတို့သိအောင်ငါပြောထားလိုက်မယ်။ငါအသက်သေးခြင်းသေးပါစေ။ဒီရွှေရဲ့ပစ္စည်းတွေဘယ်တော့မှထုတ်ပေးမှာမဟုတ်ဘူး။ကျုပ်ရဲ့လူမျိုးတွေသူတပားကြုံဖြစ်အောင်အားပေးရလို့ရလုံမှာမဟုတ်ဘူး။ဒီရွှေရဲ့ပစ္စည်းတွေကကျုပ်တို့ရှမ်းလူမျိုးအတွက်ပဲဖြစ်ရမယ်။မင်းတို့လူမျိုးအတွက်လုံးဝမဖြစ်စေရဘူး။အဲ့ဒါကိုမင်းတို့ဆွေစင်မျိုးဆက်အထိမှတ်ထားကြလို့မန်အပြည့်နဲ့ပြောလေရဲ့အဲ့လိုနဲ့မျိုးချစ်စိတ်ပြင်းထန်တဲ့ရှမ်ဖုံးယူဘယင်တရှုတစ်ဖြစ်လဲဓမြအုပ်စုကစဝဝကနေဓာကျုံနဲ့ထိုးပြီးအဆုံးစီရင်ကြတော့တယ်အလောင်းညာရင်းတင်းမိတကြူစားပြီးရှမ်ဖုံးကြီးမရှိတဲ့အခါကြာမှဓမြအုပ်စုကကြောင်းနဲ့ပတ်ဝန်းကျင်အရရက်ကရွှေရည်ပစ္စည်းတွေကိုအစွမ်းကုန်ရှာဖွေကြတယ်ဒါပေမဲ့လည်းဘလို့ပဲရှာဖွေရှာဖွေရွှေရည်ပစ္စည်းလေးအဆအနာတော့မတွေ့မြင်ကြဘူးအဲ့ဒါနဲ့တရမှာမကြမိမှာပဲရှမ်ဖုံးကြီးရွှေရည်ပစ္စည်းထားခဲ့တဲ့နေရာနဲ့ပတ်သက်ပြီးတိုက်စာလိုလိုတပောင်စာလိုလိုအဆိုတစ်ခုပေါ်ပေါက်လာတော့တယ်။တိုက်စာချိုးအထိပ္ပယ်ရရွှေရည်ပစ္စည်းတွေကိုရှမ်ဖုံးကတပိတ်ကြီးလေးလုံးနဲ့ထည့်ပြီးရှေးဟောင်းစီရဲ့အရက်လေးမျက်နှာမှာမြုပ်နှံထားကြောင်သိရလေရဲ့။စီရီအရှိတ်ဘက်မှာရှမ်ဖုံးကြီးတည်ထားခဲ့တဲ့စင်တုတော်တစုရှိပြီးထူးခြားတာထိုစင်တုစီရီမှာအရှိတ်ဘက်တက်တဲ့မျက်နှာတော်အနေအထားမရှိပဲမြောက်ဖက်ကိုခတ်ဆောင်ဆောင်မျက်နှာတော်အလှည့်ထားတာကိုတွေ့ရှိရတယ်။ပထမရွှေတပိတ်ကြီးမှာရင်းစင်တူတော်ရဲ့မျက်စိတဆုံမှာရှိကြောင်းပြောဆိုကြတယ်။အနောက်ဘက်မှာတော့ဖျားရင်ပြင်အစုံကနေခြေလန်း30အစုံမှာရှိကြောင်းသိရပါတယ်။တောင်ဘက်မှာတော့ထန်းပင်အောင်မှာရှိပြီးမြောက်ဘက်မှာတော့ကြောက်စင်တွေတည်ရှိကြောင်းတိုက်စာဆိုထားပါတယ်။ထိုခေတ်ထိုအခါကလေးကတိုက်တူးသူတိုက်စရာတွေကရှမ်ဖုံးကြီးရေတနာတိုက်ကိုလာရောက်တူဖော်ကြသူတွေရှိခဲ့ပူကြပါမယ်။မအောင်မြင်မဲ့ထွက်ပြေးကြသူတွေပဲရှိခဲ့ကြတယ်။အချိန်ကြာမြင့်လာတဲ့အခါရှမ်ဖုံးကြီးအကြောင်းပုံမြင်တပုတ်လိုရှေးလူကြီးတွေကနှောင်းခေမျိုးဆက်တွေကိုပြောကြခဲ့တယ်။တဖြည်းဖြည်းရှမ်ဖုံးကြီးအကြောင်းကမင်းမိန်သွားပေမဲ့အမဲသစ်လွင်ထူးခြားနေတာကရွေတနာတိုက်အကြောင်းပါ။အထူးသဖြင့်ဖျားမြောက်ဖက်မှာတည်ရှိနေတဲ့ကြောက်ရွံ့ဖြစ်ကျွင်းစင်ကြီးအကြောင်းဖြစ်ပြီးထိုစင်ကြီးမှာလာခွေလာခွေညက်နေမှာတပ်ဝင်လှုပ်ရှားတဲ့ကြောင်းတွေ့မြင်ကြသူရွာသူရွာသားတွေကပြောဆိုကြတယ်။တိုက်ဆောက်စင်ကြီးလို့နာမည်ကြီးတယ်။ဖျားပွဲတော်နှစ်စင်ကျင်းပပေးရပြီ။ပွဲတော်ရဲ့အတွင်းကြောက်စင်ကိုပွဲပေးရတယ်။တနေ့မှာတော့ပွဲမပေးမိတာကြောင့်တော်ရဲကနေစင်အုပ်စုကြီးရောက်လာပြီးဝေရုံတုံးကဖြစ်ခဲ့ဘူးတယ်။ရွာသူရွာသားတွေကလည်းရင်းကြောက်ရုပ်စင်ကိုကြောက်လန့်နေကြတာကြောင့်ဖျားဖူးသူတွေနှဲပါသွားတယ်။စေရီဟောင်းလည်းအခကြီးရဲ့ကြီးတွေမှာထုံးတင်ကန်းကချင်အားလွဲပြီးလူသူအယောက်အပေါင်းမရှိဖြစ်လျာခြုံတွေနှွေတွေပိတ်ဖုံးသွားခဲ့တယ်။မြမပြည်အင်္ဂလိပ်လက်အောက်ခံဘဝရောက်ရှိနေချိန်မှာတော့ရေရင်းကုန်းရွာကိုနှုတ်ခမ်းမွေးကကလွှဲအိတ်ကြီးလွှဲထားတယ်နယ်လေစီစရာဆရာတားလာရောက်ရှိလာတယ်။ရွာမှာရှိတဲ့တငယ်ချင်းရဲ့သားမောင်အောင်အိမ်မှာတဲခိုပါတယ်။ဆရာတားလာပျောကဆုံးဆွဲနတ်ဆွဲတို့ကုတရာမှာနာမည်ကြီးတာကြောင့်
တနေ့တနေ့လာရောက်ကုသသူတွေများလာတယ်။ဒါပေမဲ့လည်းဆရာတာလအခချင်းငွေမရှိဘဲစေတနာနဲ့ကုသပေးတယ်။ဆရာတာလနဲ့မောင်အဖေအမေတို့ကလည်းငယ်တငယ်ချင်းတွေဖြစ်ကြပြီ။မောင်အောင်မိပါမရှိတော့ပေမဲ့ရေရင်းကုန်းရွာကိုရောက်တိုင်းမောင်အောင်တို့အိမ်မှာပဲတဲခိုလေးတယ်။မောင်အောင်ကတော့မိဘလက်ငုပ်လဲလုံရင်အခုအသက်25နှစ်ရောက်ရှိနေပြီ။မိဘမရှိတော့တဲ့နောက်ပိုင်းလုပ်ငန်းငိုင်ငယ်တွေအဆင်မပြေဖြစ်ပြီးအကျွေးတွေထူနေပြီ။တနေ့တော့မောင်အောင်ကဆရာရဲ့ကျွန်တော်ဘဝနေခံညဆန်ပိတ်တာတာဘဝဖြစ်နေသလားထင်ရတယ်။ဘာလို့လို့ဖာကန်ကန်အဆင်ရောမပြေဘူး။အစိုးရအခွန်အတုတ်ကလည်းထူး။တပုံတွေကိုလည်းထောက်ပံ့ရတယ်။ပတ်စံရှာရခက်တာတော့ကုံပေါက်တွေကများသလားမမင်းနဲ့။ကြုတ်ဖြင့်လူဘဝနေခြင်းစိတ်ကိုကုန်ခန်းသွားတယ်လို့ပဲ။ပတ်စံအစုလိုက်အပြုံလိုက်ရနိုင်မယ်နည်းလမ်းရှင်ကောင်းပါပဲလို့ညင်းညူပြတယ်။ဆရာတာလာတော့စေးရန်ကြီးကိုဖွာရင်းမင်းကတဲစိတ်တက်ကြလွယ်တာပဲမောင်အောင်ရလို့ပြောလိုက်တော့မောင်အောင်ကအဲ့လိုဖြစ်ရမျိုးတွေကြုံတွေ့နေရတာကိုဆရာရဲ့လို့ပြန်ပြောတယ်။သူတပားကြုံဖြစ်နေရတဲ့ဘဝဒီလိုပဲကွာ။အစစအရာရာဆင်းရဲကြက်တဲပြီးတည်ခြင်းစုံနေနေတာ။ဒါကြောင့်ပညာရှိတွေကဓီတုံနန်းတုံ၊ကြငန်းတုံ၍မြို့တုံတုံညာဤတုံဝါကြောင့်သူကြုံဖြစ်ရလူဘဝထက်တည်တော်မှတဲ့အိုကောင်းဤလို့ကပြဆက်ဆိုထားတာပေါ့ကွာ။ကျွန်တော်တို့အင်္ဂလိပ်ကြုံဘဝနဲ့ဘယ်တော့လွတ်မြောက်ရမလဲဆရာ။ဒါတော့ငါလည်းမပြောတတ်ဘူးကွယ်။အင်္ဂလိပ်တွေကခင်မီလက်နက်ကလည်းရှိအတွေးခေါ်လာလဲကောင်းတော့သူတို့ကြုံဖြစ်နေရတယ်ငါတို့တိုင်းသူပြည်သားတွေဆက်ရောကိုပါအမျိုးမျိုးနှိပ်စက်ထားတာလူတွေကလည်းနှလန်းမထူနိုင်အောင်ဖြစ်နေကြပြီကွာသူကြုံဘဝလွတ်မြောက်ဖို့ကတော်ရုံတိုင်းပြည်ချစ်စိတ်နဲ့ရမယ်မထင်ဘူးမအောင်ရဒါဆိုကျွန်တော်တို့တော့ဒီတိုင်းငပ်ပြက်နေတဲ့ဘဝနဲ့တဘဝအဆုံးသက်ရတော့မှာပေါ့ဗျာအနာဂတ်ဆိုတာအတိအကျပြောဖို့ခက်တယ်မအောင်ရဲ့ဒါပဲခဏထားလိုက်စမ်းပါကွာမင်းကိုဆရာတခုမေးမယ်မင်းအနေနဲ့စင်ရတဲ့ဘဝနဲ့လုံးဝလွတ်မြောက်ချင်သလားကွယ်လို့မေးလိုက်တော့ဟာဘလို့ပြောလိုက်တာလဲဆရာရဲ့လုံးဝလွတ်မြောက်ချင်တာပေါ့ဗျာအခုလိုဆင်းရဲဆုပ်ပြက်အငတ်ဆိုင်နေတဲ့ဘဝမျိုးဘသူကနေချင်ပါလဲအချမ်းသာရင်မချမ်းသာရင်နေပါစေနေထိုင်စားသောက်ရေးကိစ္စမပူပန်ရရင်တော်ပါပြီအခုတော့ကျွန်တော်တို့ဘဝအဲ့လိုအဖြစ်မျိုးတော့မရနိုင်ဘူးဖြစ်နေရလေအေးဆင်းရဲတဲ့ဘဝမလိုချင်ဘူးဆိုရင်လွတ်မြောက်အောင်စူးစမ်းရမှာပေါ့စွန့်စားရမှာပေါ့မင်းအနေနဲ့ရောစွန့်စားနိုင်ပါမလားလို့ဆရာကြီးကမေးလိုက်တော့မအောင်လဲဆရာကြီးတချက်ကြည့်ပြီဘလို့စွန့်စားရမလဲဆရာလို့ဆရာတာလကိုစိတ်ဝင်တစားပြန်မေးကြည့်တယ်။ဆရာတာလစေးတန်ကြီးခဲရင်မီကိုတွေကိုဖွာခနဲ့မှုတ်ထုတ်လိုက်ပြီ။အင်းဒီကိစ္စမအောင်လို့စိတ်ထက်ကြလွယ်တဲ့သူနဲ့မဖြစ်ပါဘူးလေ။ဒီအလောက်ကမကြောက်မရွံ့တဲ့သူတွေတကယ်အာခတတိကဲတွေနဲ့တွဲလုံးမအဆင်ပြေမဲ့အလောလို့ဆရာတာလညင်းညူလိုက်တော့မအောင်စိတ်ထဲမခံကျင်သလိုဖြစ်သွားပြီ။ဟာဆရာလေကျွန်တော်အထင်သေးနေရလား။ဆရာအလောက်ကဘာအလုံးမို့လို့လဲဆရာရဲ့လို့မအောင်အမေကြောင့်ဆရာတာလာမအောင်ကိုကြည့်ရင်တိုက်တူးတဲ့အလုပ်လေးလို့လေးနဲ့စွာဖြေးလိုက်တော့တယ်။ဟင်တိုက်တူးတဲ့အလုပ်ဟုတ်လား။ဟုတ်တယ်ကွာတိုက်သွားတူးမှလေ။ဘက်နဲ့ကြောက်သွားသလား။တိုက်ဆိုတဲ့အတန်ကြာရနဲ့လန့်သွားတာလား။ကြောက်တာမဟုတ်ဘူးဆရာ။အံ့ဩနေရ။တိုက်ခါတကယ်ရှိသလားဆရာ။ဩရှိလို့တူးလို့ရတာပေါ့ကွာမင်းရလေ။ဒါဆိုတိုက်တူးရင်ပရလောကသားတွေနဲ့တွေ့ရမှာပေါ့နော်ဆရာကြီး။ဒါပေါ့ကွာတိုက်ဆောက်ကြီးနဲ့တော့မဖြစ်မနေထိတ်တိုက်ဆုံးရမှာပဲ။တိုက်ဆောင်ရင်းနဲ့တိုက်ဆရာသူနိုင်ကိုနိုင်ပြန်ရမှာတိုက်ဆောင်ကြီးကိုနိုင်တော့တဘဝလုံးချမ်းသာပြီကွအတိကမကြောက်တတ်တဲ့သူတွေနဲ့အလုံးလုံးမှအဆင်ပြေတယ်လို့ဆရာသားလာစကားကြောင့်မအောင်စဉ်းစားကန်းနေဖွင့်နေမိရဲ့အချင်းအတော်ကြားတဲ့အထိနှစ်ယောက်သားစကားမပြောပြပဲငြိမ်နေမိရအတော်ကြားမှမအောင်ကဆရာဘယ်တိုက်ကိုသွားတူးမှလဲဆရာလို့မေးတော့ဆရာသားလာအဝေးကြီးမှသွားတူးမှမဟုတ်ဘူးရွာရဲ့အရှိတ်တော်ရှမ်းဖုံကြီးရဲ့တနာတိုက်ကိုသွားတူးမယ်လေလို့ပြောလေတယ်ဟင်ရှမ်းဖုံးကြီးတိုက်ဟုတ်လားဆရာကြီးဟုတ်တယ်လေကွာဘာဖြစ်လို့လဲမအောင်ရဲ့မင်းကြီးလိုက်အမြင်နဲ့အထိတ်အလန့်နဲ့ကြီးပဲအဲ့တိုက်ကကျန်းတယ်လေဆရာရဲ့နာမည်ကြီးတိုက်တဲ့ခုပဲတိုက်ဆောက်စင်ကြီးဆိုလာပြေးလာွယ်ညဆိုတတ်ဝင်လှောက်ရှားနေရလူတွေမြင်ကြတယ်ကျွန်တော်ဆိုနေကင်းဘက်မှာတော့မသွားရဲဘူးလို့မအောင်ရဲ့အပြောကြောင့်ဆရာကြီးကတိုက်ဘလောက်ကျန်းကျန်းသူ့ထက်အစွမ်းထက်တဲ့ဆရာနဲ့တွေ့မကျန်းနိုင်ပါဘူးမအောင်ရဲ့မင်းတဘောပဲလေချမ်းသာခြင်းနဲ့ဆိုရင်တော့ဆရာနဲ့လိုက်ခဲ့ပေါ့အေးမချမ်းသာခြင်းဘူးဆိုရင်ဆရာလည်းမတက်နိုင်ဘူးဆရာဒီရွာကိုရောက်လာတာရှမ်းဖုံးကြီးတိုက်တူးချင်လို့ရောက်လာတာပဲမင်းကိုလူရင်းမဟုတ်လို့ပြောပြတာဒီကိစ္စဒီပြည့်သူတွေတည်လို့အဆင်မပြေဘူးဒါပေမဲ့မင်းလိုက်တည်ဖြစ်စေမလိုက်တည်ဖြစ်စေဆရာတော့တိုက်သွားတူးမှာပဲကျန်တာကိုဘတာကိုဆုံးဖြတ်ပြီးရောလို့ပြောတယ်မောင်အောင်စဉ်းစားစရာများလာပြီရှမ်းဖုံးကြီးတိုက်အကြောင်းအဖိုးပြောပြလို့နားရည်ဝါခဲ့ပြီတိုက်တူးရင်ဒုက္ခရောက်ကြတဲ့တိုက်ဆရာတွေအကြောင်းလဲကြားခဲ့ဘူးတယ်အခုလေတိုက်တကယ်ရှိမရှိမကြုံမူရကြောင့်ယုံကြည်တယ်လို့လို့မယုံကြည်တယ်လို့လို့ဖြစ်ခဲ့မိတာအမှန်ပဲအခုတော့နှစ်ဖူးတွေ့တူတွေ့တိုက်ဆရာဆရာတာလာစကားကမ်းလန်းနေပြီ
မောင်အောင်ဖားလို့ရမလဲစဉ်းစားရင်ခေါင်းနဲ့ရှုပ်ထွေးနေရကြောင်တပ်ပြင်းခဏခဏချမိလျက်နောက်ဆုံးမထူးပါဘူးလေဆိုပြီးမောင်အောင်ကဆရာဖဲနေတိုက်သွားသူမှလည်းဆရာလို့မေးတော့ဆရာသားလာလာမဲ့အဖိန်နဲ့ညနေ3နာရီအချိန်လို့ဖြေတယ်လာမဲ့အဖိန်နဲ့ညနေ3နာရီထို့အချိန်ထိရှမ်းဖုန်းကြီးတိုက်ကိုတိုက်သွားသူမဲ့ဆရာသားလာနောက်လိုက်တင်မလိုက်တင်မောင်အောင်ဆုံးဖြတ်ရတော့မယ်တိုက်တွန်းရင်ဘာတွေချုံတွေ့ရမလဲဘာတွေဖြစ်မလဲမယုံနိုင်တဲ့ပရလောကသားတွေတိုင်နှန်းရှင်တွေတိုက်ဆောက်ကြီးတွေဘလို့ရှိမလဲမောင်အောင်သိချင်းတယ်လို့ဖြစ်နေမိတယ်အထူးသဖြင့်နာမည်ကြီးနေတဲ့ရှမ်းဖုန်းကြီးတိုင်နဲ့တိုက်ဆောက်စင်ကြီးကိုပိုပြီးစိတ်ဝင်စားတယ်မောင်အောင်တခုခုတော့ဆုံးဖြတ်ရတော့မှာဖြစ်တယ်အခြေအနေမဟန်လျင်ကိုယ့်ဘက်ပေးဆက်ရမယ့်အရာတာမန်တော့ဖြစ်မှာမဟုတ်မဲတွေးမိပြီးကြောက်ရွံ့မိတယ်လို့ဖြစ်နေမိတယ်အဲ့လိုနဲ့ပဲအဖိန်နဲ့ညက်နေ3နာရီရောက်လာတော့ရှေးဟောင်းစီရဲ့မြောက်ဖက်မှာလူသားနှစ်ယောက်ကတစုံတစ်ခုစီရင်တော့မဲ့လားအလုရှုံနေကြတယ်တောတောင်တခွင်လုံးတိတ်ဆိတ်ငြိမ်သက်ပြီးကျင်းငံတွေတော့မြည်တံလေးတော့မကြားရတော့ဆရာဒါလကြောက်စင်ရုပ်ထူကြီးရှိမှာအုံပွဲငှပြောပွဲတင်ပြီးဆေးဖျောင်းတိုင်းအမွှေးတိုင်းတွေဥစွာထုံညိလေးရဲ့အဲ့လိုပြုလုပ်ပြီးရတဲ့ကြောက်စင်ရုပ်ထူကြီးရှိမှာစီဝိုင်းတားလိုက်ပြီးစီဝိုင်းအတွင်ဆရာဒါလနဲ့တပည့်မောင်အောင်တို့နှစ်ယောက်ရှေးနောက်အနေထားဖြင့်ထိုင်ကြလေရဲ့အစီအစဉ်အားလုံးပြီးရတဲ့ဆရာဒါလမောင်အောင်ဘက်ကိုလှည့်ပြီးအရေးကြီးစကားမှားကြလေရဲ့မောင်အောင်ငါတို့မကြခင်တိုက်ဆောက်တွေနဲ့တွေ့ရတော့မယ်။အခုချိန်ဖဲအရာဘာပဲမြင်ရမြင်ရလုံးဝမကြောက်မိစေနဲ့။တိုက်အဆောက်တွေကမျိုးမျိုးလှည့်စားပါပဲ။တိုက်ဆောက်အောင်ကြောင်းနိုင်ကိစ္စပြီးပြီ။အေးစီးမပေါက်ဖို့တော့အရေးကြီးတယ်။စီးပေါက်လို့ကတော့ငါတို့ဘဝအနာကက်ဘာမှမသိကြတော့ဘူး။အဲ့ဒါအရေးကြီးဆုံးပဲ။အခုချိန်မှာအကြောက်ရဆုံးကတိုက်ဆောက်မဟုတ်ဘူး။ကိုယ့်ရဲ့ကြောက်စိတ်ပဲမအောင်ဆရာပြောတာနားလေလားလို့မေးတော့ဟုတ်ကဲ့နားလေပါတယ်ဆရာလို့ပြောတယ်။ဆရာတားလာလဲအဲ့လိုအရေးကြီးစကားပြောပြီးရတယ်ကျောက်စင်ပဲမျက်နှာမူပြီးကာထာတပုတ်ရွတ်ဆိုရဲမောင်အောင်ကကျောက်စင်ရုံကိုကြည့်ရင်ဘာတွေပေါ်လာမလဲလို့တွေးနေမိရဲ့အနီးနားပါဝင်ခြင်းကိုကြည့်လိုက်တော့တတော်လုံးတထောင်လုံးတိတ်ဆိတ်ငြိမ်သက်ပြီးအခုမှတိုက်ဆတူမဲ့သူ့အဖိုးတော့စိတ်ချောက်ချပွဲရကောင်းလာတယ်လေတိုက်တန်တော့မရှိတဲ့အတွက်အနီးရှိသစ်ပင်ကြီးတွေလည်းဆရာတပည့်နှစ်ယောက်ကိုမကြည်မနှက်ကြည့်တယ်လို့ခံစားရတယ်ဆရာသားလာလည်းကာထာမနန်တစ်ခုရွတ်ဆိုပြီးရတယ်လွယ်ထဲကစေးလုံးကြီးတစ်လုံးထုတ်ပြီးကျောက်စင်ကိုပစ်ပေါက်လိုက်တယ်ရုပ်တရက်နှစ်ယောက်သားနားထဲမှာစင်ကြီးရဲ့အော်တန်ကိုကြားရလေတယ်။အတန်ကဘယ်ကနေထွက်လာနေမယ်မသိပေမဲ့ဟိုးအဝေးကလာနေတယ်လို့လို့နဲ့အရှိတ်တော်ရဲကတတဝါတအော်သူတို့ဆရာတပည့်ရှိအောင်တောတိုးလာတဲ့အတန်တွေပေါ်ထွက်လာတယ်။တောတိုးတန်တွေကလည်းနီးကပ်လာတဲ့ထက်နီးကပ်လာပြီးတစ်ပင်ချိုးရိုက်တန်းတစ်ခိုင်းချိုးကြတဲ့အတန်တွေတတော်လုံးစုညံသွားတယ်။အတန်ကြောင့်မောင်အောင်ကဆရာသားလောက်ဆရာတောစင်ရံတွေဒီဘက်ရောက်နေကြပြီထင်တယ်လို့ပြောတော့မောင်အောင်ဒါအမှန်တကယ်မဟုတ်ဘူး။တိုက်ဆောင်တွေငါတို့လှည့်စားနေတာမကြောက်နဲ့စီးဝိုင်းနဲ့ဘယ်တတဝါမှဝင်လာလို့မရဘူးဆရာတလတတိပေးပြောနေပြီမဲ့မောင်အောင်ကတော့မျက်လုံးမငြိမ်တော့တဝောဝောတဖြောင်းဖြောင်းနဲ့အတန်လာရအောင်စိတ်လှုပ်ရှားကြည့်နေမိရဲ့ဟာအေယာမဆင်ယူလို့မောင်အောင်အတန်လာရမမိတ်မတုံကြည့်ရင်ရုတ်တရက်အကောင်ကျစ်လက်တံမာလာတဲ့အေယာမဆင်ယူတွေ့မြင်ရတယ်ဆင်ကြီးကသူတို့ဆရာတပည့်နှစ်ယောက်ကိုတွေ့မြင်တာနဲ့အတန်နဲ့ကြီးနဲ့မန်သွင်းပြီးအော်မြင်လေရဲ့ဆရာတော်စင်ရိုင်းတော်စင်ရိုင်းလောက်ပါအောင်လို့မောင်အောင်ကပြောတော့ဆရာကြီးကဒါတော်စင်ရိုင်းမဟုတ်ဘူးတိုက်ဆောက်စင်ကြီးကမင်းစိတ်ထင်ထားလို့ပြောလေတယ်ဒါပေမဲ့လေမောင်အောင်စောချွေးပြန်လေပြီတော်စင်ရိုင်းကလည်းအတန်နဲ့ကြီးဖြစ်ပြီးမျက်မှောင်ကုတ်ပြီးပြေးလာမဟန်ပြလေတယ်ဟာဆရာတော်စင်ရိုင်းပြေးလာနေပြီလောက်ပါအောင်ပြလို့ထပ်ပြောတော့စီဝိုင်းနဲ့ဝင်မလာနိုင်မကြောက်နဲ့တော်စင်ရိုင်းအမလေးပြေးပြီဆရာမောင်အောင်မပြေးနဲ့စီးပေါက်လိုက်မယ်လို့တားပေးမယ်ဆရာသားလားနောက်ကြလေပြီမောင်အောင်တယောက်ဆရာသားလာစီးဝိုင်းရပြေးထွက်သွားလေရစီးယူပေါက်လေပြီစင်ကြီးကလည်းညာတန်ပေးပြီးမောင်အောင်နောက်ကိုပြေးလိုက်လေထိုအချိန်မှာဆရာသားလာစီးလုံးကြီးနဲ့စင်ယူပြစ်ပေါက်ပေးမယ်လွဲချော့သွားပြီးတပြိုင်နက်ကတော့ပဲမိလေငိမ့်သွားတယ်ဆရာသားလာတဘောပေါက်လေပြီတိုက်ဆောင်ယူသူမနိုင်တော့အမလီကဲကြပါအောင်လို့မောင်အောင်ကအနောက်ကလိုက်လာတဲ့စင်ကြီးရဲ့လွမြောက်နိုင်မှုပြေးရင်လွှိုင်းဘယ်နေရာဥတီရောက်နေမှမသိတော့သူပြေးနေတဲ့ခြေလွှမ်းနေရာလဲနှေးလွန်းတည်တဲ့နှေးရယ်လို့ထင်မြင်ရတယ်အမုံရင်စစ်ပြီးပြီးဘာဝမခယူမဆိုင်ပဲတစ်ပင်ငယ်တွေပါအတင်းတိုးပြီးမောင်အောင်နောက်ပြေးလိုက်လေရဲ့တောနေရဖြစ်တာကြောင့်မောင်အောင်အော်တန်ဘသူမှတိကြမှာမဟုတ်နောက်လှည့်ကြည့်ပြင်းဖုတ်ခနဲ့အတန်တစ်ချက်မြည်ပြီးမောင်အောင်လဲကျသွားလေရဲ့ချက်ချင်းဆိုတယ်လို့စင်ကြီးကအနားကိုရောက်ရှိလာပြီးဘူးခနဲ့အတန်ပေးပြီးမောင်အောင်ကောင်စောင့်နေချလိုက်တယ်မောင်အောင်အော်ချိန်တော့မရပဲစင်ကြီးကမောင်အောင်တက်ပြရနဲ့တောရဲဝင်ရောက်ပျောက်ကွယ်သွားပါတော့တယ်နောက်ထပ်ကြန့်ရှိနေသေးတဲ့တိုက်ဆောက်စင်ကြီးစက်သိန်းပိုင်းလေးကိုအောက်ကလင်းထဲမှာဝင်ရောက်နာထောင်ပေးပါနော်။
အားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေရှင်။